အားလုံးပဲမင်္ဂလာပါဗျာဒီကနေ့ကျွန်တော်တို့ရဲ့စိတ်ဝင်စားစရာကောင်းတဲ့ရှင်းလင်းတင်ပြချက်လေးကနေလှိုက်လဲစွာကြိုးဆိုပါရယ်ကဲဒီနေ့ကျွန်တော်တို့ဘာကြောင့်ပြောကြမလဲဆိုတော့ကျွန်တော်တို့ရဲ့နေ့စဉ်လှုပ်ဆောင်မှုအသေးမွားလေးတွေကနေတစ်ဆင့်ပုံမိုကောင်းမွန်ပြီးအောင်မြင်တဲ့ဘဝကိုဘလို့တိဆောက်ကြမလဲဆိုတာကိုလေ့လာသွားကြမှာပါဒီနေရာမှာ theory တွေချီပဲပြင်းစရာကောင်းအောင်ပြောနေမှာမဟုတ်ဘူးเนาะမနက်လင်းချိန်ကနေညအိပ်ရဝင်ချိန်ထိကျွန်တော်တို့ဖြတ်တန်းရမယ့်တနေ့တာဇလန်တပုတ်အနေနဲ့စိတ်ဝင်စားစရာကောင်းအောင်တင်ပြပေးသွားမှာပါတကယ်ကိုစိတ်လှုပ်ရှားစရာပါပဲနေတော့ဒီနေရာမှာကျွန်တော်တို့စဉ်းစားစရာမြေဟွန်းတစ်ခုပေါ်လာပါတယ်။နေ့စဉ်လှုပ်ဆောင်နေတဲ့တင်းငယ်တဲ့အပြုတ်မှုလေးတွေကတောက်ပတဲ့အနာဂတ်စီကိုတကယ်ပဲဘယ်လိုများဥတီသွားစေတာလဲဆိုတာပါပဲ။စဉ်းစားကြည့်ပါဗျာ။တောင်ကုန်းပေါ်ကနေလိမ့်ဆင်းလာတဲ့နင်းလုံးလေးတစ်လုံးကိုမြင်ယုံကြည့်လိုက်ပါ။အစားပိုင်းမှာတေးသေးလေးပေးမယ်။အချိန်ကြာလာတာနဲ့အမျှလိမ့်ဆင်းရဲ့နဲ့အကီးချင်းချစ်လာတယ်မလား။အဲ့ဒီသဘောတရားပါပဲ။ကျွန်တော်တို့ရဲ့တင်းငယ်တဲ့ခြေလမ်းလေးတွေဟာလည်းအချိန်နဲ့အမျှပေါင်းဆက်သွားတဲ့အခါကျွန်တော်တို့ရဲ့ဘဝလမ်းကြောင်းကိုတိတိတတ်တာပြောင်းလဲသွားစေတဲ့ကြီးမားတဲ့စွမ်းအားတွေဖြစ်လာပါတယ်။တကယ်ကိုအံ့ဩစရာပါပဲ။ကဲဒါဆိုရင်ဒီဆောင်ကိုအသေးစိတ်လေးလာကြည့်လိုက်ကြရအောင်ဗျာအခြေခံစူးစောင်းဖြစ်တဲ့ကောင်းမွန်တဲ့အလေးချင်းဆိုတာဘာလဲရှင်းပါတယ်နေ့စဉ်ပုံမှန်လို့ဆောင်နေတဲ့တင်းငယ်ပြီးအပြုသဘောဆောင်တဲ့လူရဲလေးတွေကိုခေါ်တာကျွန်တော်တို့ရဲ့ဇလန်မှာတော့ဒါလေးတွေကိုတစ်ပင်ရဲ့မြေရောက်ကမြင့်မရတဲ့အမြင့်တွေနဲ့ခိုင်းနေကြည့်ကြပါတယ်ဒီအမြင့်တွေဟာမြစ်ကြီးတွေမှာခိုင်မာဖို့အချင်းယူရတယ်လို့မျိုးပဲကျွန်တော်တို့ရဲ့လူရဲလေးတွေကလည်းခိုင်မာတဲ့အလေးချင်းအခုဖြစ်လာဖို့အချင်းတစ်ခုတော့လိုတာပေါ့ဗျာဒါပေမဲ့တည်ထားရမှာကအဲ့ဒီလိုအချင်းယူတိဆောက်ထားတဲ့လူရဲလေးတွေကနောက်ပိုင်းမှာကျွန်တော်တို့အတွက်မယုံနိုင်လောက်အောင်ကြီးမားတဲ့အကျိုးကျေးဇူးတွေကိုသိကြပေါက်ဆောင်ခြင်းမြင်မှာပါပထမဆုံးအနေနဲ့အပိုင်းတစ်ဖြစ်တဲ့နေ့စဉ်လုပ်ငန်းချင်းများကိုကျွမ်းကျင်စွာထိန်းချုပ်ခြင်းဆိုတဲ့ကဏ္ဍကိုအေးစစ်စစ်စတင်ကြည့်ကြရအောင်ပါကျွန်တော်တို့ရဲ့နေ့တစ်နေ့ကိုဘယ်လိုစတင်မလဲဆိုတာကအာမီနဲ့နေ့တစ်နေ့ရဲ့ဇလန်းဟာစောစောထားခြင်းနဲ့အမြဲတမ်းစတင်ပါတယ်မနေ့စောစောထားမယ်တန်ရှင်းစွာနေထိုင်မယ်စီကံရှိမယ်ဒီအချက်တွေကကျွန်တော်တို့နေ့စဉ်ကြုံတွေ့ရမယ့်စင်ခေါ်မှုတွေကိုရင်ဆိုင်ဖို့အကောင်းဆုံးအစတူမှုပါပဲစဉ်းစားကြည့်ပါမနေ့စောစောထားလိုက်တာနဲ့ကိုယ့်အတွက်အချင်းပူတွေအများကြီးရလာပြီလေတန်ရှင်းတရက်မှုကစိတ်ကိုလန်းဆန်းကြည်လင်စေပြီးတော့စီကံရှိမှုကလှုပ်ရှားရှိတာတွေကိုတိတိကျကျပြီးမြောက်စေပါတယ်လောကကြီးတစ်ခုလုံးအိမ်မော့ကြနေချိန်မှာကြိုတင်နိုးထားပြီးခွေရတနေ့တာကိုစနစ်တကျပြင်ဆင်လိုက်တာဟာတနေ့တာလုံးအတွက်လိုအပ်တဲ့ခွန်အားနဲ့အရှင်အဟုန်ကိုဖန်တီးပေးလိုက်တာပါပဲဗျာဒါဆိုရင်တော့ဒုတိယမြောက်မှတ်တိုင်းဖြစ်တဲ့အပိုင်းနှစ်အသိပညာနဲ့ကျွမ်းကျင်မှုများကိုတိုးတက်စေခြင်းဆိုတဲ့ကဏ္ဍကိုဆက်သွားကြပါမယ်။ကဲဒီနေရာမှာတကယ်ကိုစိတ်ဝင်စားစရာကောင်းတဲ့အချက်ကတော့နေ့စဉ်ပုံမှန်သင်ယူလေ့လာမှုတွေကကျွန်တော်တို့ရဲ့အသိပညာနဲ့ကျွမ်းကျင်မှုတွေကိုဘယ်လောက်တောင်မြင့်တင်ပေးတယ်လဲဆိုတာပါပဲ။စောစောကစီကိုင်းရှိတဲ့မနက်ခင်းနဲ့အစပြုထားတဲ့အတွက်အခုဆိုရင်အာယုံစူးစိုက်ဖို့အရန်ကောင်းတဲ့အချိန်လေးကိုရရှိနေပြီလေ။ဒီအချိန်လေးမှာပုံမှန်လေ့လာသင်ယူမယ်စာအုပ်တွေဖတ်နေအင်္ဂလိပ်စာကိုနေ့စဉ်လေ့ကျင့်မယ်ဒါတွေလုပ်ဖို့အကောင်းဆုံးပဲဗျ။အေးစစ်စစ်စာအုပ်တအုပ်ကိုဖတ်ရှုနေတဲ့ခန်းစားချက်ဒါမှမဟုတ်အင်္ဂလိပ်စာဝါဟာရအတစ်တစ်ခုကိုလေ့ကျင့်နေတဲ့ခန်းစားချက်ကိုမြင်ရောကြည့်လိုက်ပါ။တရက်ကိုစာတမျက်နှာဖတ်တာပဲဖြစ်ဖြစ်ဝါဟာရတစ်လုံးဖတ်တာပဲဖြစ်ဖြစ်နေ့စဉ်မှန်မှန်လေးတာလုပ်သွားမယ်ဆိုရင်စဉ်းစားကြည့်တနေ့လည်းပြည့်တော့တကယ်ကိုကြီးမားတဲ့အသိပညာရတနာတိုက်ကြီးကိုပိုက်ဆက်လာမှထိကြပါပဲဗျ။ဆက်လက်သည့်အဖိုင်း3စရိတ်လက်ခဏာတီဆောက်မှုနဲ့ကောင်းမွန်သောလူသားများဆိုတဲ့ခန္ဓာကိုကြည့်ကြရအောင်။ကိုယ်ပိုင်ကျွမ်းကျင်မှုတွေနဲ့လူအဖွဲ့ကြီးနဲ့ဘယ်လိုထိတွေ့ဆက်ဆံမလဲဆိုတာကိုကူးပြောင်းကြည့်တာပေါ့။ကျွန်တော်ရဲ့ဇလန်းမှာမနက်ခင်းလေးလတင်ယူမှုတွေပြီးဆုံးသွားပြီဆိုရင်တော့ပြင်ပကပကြီးနဲ့စက်တင်ထိတွေ့ရပါတော့မယ်။အင်ပြင်ထွက်လိုက်တာနဲ့ရင်ဆုံးကြုံတွေ့ရမယ့်သူတွေကဘယ်သူတွေလဲ။မှန်ပါတယ်။ကျွန်တော်တို့ကိုလမ်းညွှန်သွန်သင်ပေးခဲ့တဲ့မိဘဆရာသမားတွေနဲ့လူကြီးသူမတွေပဲဖြစ်ပါတယ်။ဒါကြောင့်သူတို့ပေါ်ယူသေးလေးစားမှုပြသခြင်းဟာအလွန်အရေးကြီးတဲ့အလေးကျင့်တစ်ခုဖြစ်ပါတယ်။တကယ်တော့ဒါလူတရားရဲ့အခြေခံကြားဆုံးစိတ်ထားပါပဲ။ဒီလိုယူသေးလေးစားတတ်တဲ့စိတ်ထားလေးကနေတဆင့်အခြားသောကောင်းမွန်တဲ့စရိုက်လက္ခဏာတွေအများကြီးပေါက်ဖွာလာနိုင်ပါတယ်။လူပေါင်းအဖွဲ့အစည်းမှာအချင်းချင်းလေးစားမှုဆိုတာမရှိမဖြစ်လိုအပ်တဲ့အုံမြင့်တစ်ခုဆိုတာအားလုံးအသိပဲမလား။ဒီလိုအခြေခံလေးစားမှုအပြင်တပားသူကိုကူညီခြင်းယဉ်ကျေးစွာပြောဆိုဆက်ဆံခြင်းနဲ့ရိုးသားစွာနေထိုင်ခြင်းဆိုတဲ့အချက်၃ချက်ကိုပါထပ်ပေါင်းထည့်လိုက်မယ်ဆိုရင်တော့စဉ်းစားကြည့်ဗျာတကယ်ကိုစစ်မှန်ပြီးကောင်းမွန်တဲ့လူသားကြီးဖြစ်လာစီမှအမှန်ပါပဲကျွန်တော်ရဲ့နေ့စဉ်ဖက်တိုင်းမှုမှာလာမပစ္စည်းတွေအများကြီးတက်လာတဲ့အင်ဒီချင်းကိုကူညီပေးလိုက်တာမျိုးအလုတ်ခွင်မှာစိတ်ဖိစီးစရာတွေကြုံလာရင်တော့ဒေါက်တာမထက်ပဲယဉ်ကျေးကျူသားစွာနဲ့ပြေလည်အောင်ဖြည့်ရှင်းလိုက်တာမျိုးတွေဟာအရန်ကိုတာမှုချိပါတယ်ပြီးတော့ဘလို့ခက်ခဲတဲ့ခြေဒီမှာမဆိုရိုးသားမှုကိုစုပ်ကိုင်ထားတာမျိုးအေးကကျွန်တော်တို့ရဲ့တကယ်တာမှုကိုအမြဲအိုင်းမြင့်တင်ပေးပါတယ်တကယ်တော့ဉာဏ်ရည်ထက်မြက်မှုထက်စိတ်ထားကောင်းမွန်မှုကသာလူတွေကိုပိုးပြီးဆွဲဆောင်နိုင်တာပါဗျာအခုဆိုရင်အပိုင်းလေးတန်းခိုင်သောခန္ဓာကိုယ်နဲ့စိတ်တကနာကိုရောက်လာပါပြီ။စူးစမ်းအားထုတ်မှုတွေနဲ့ပြည့်နှက်နေတဲ့ကျွန်တော်တို့ရဲ့တနေ့တာဇလန်လေးဟာအခုဆိုရင်ညနေဆောင်ကိုရောက်လာပြီပေါ့ဗျာ။အသိပညာတွေရှာမိပြီးပတ်ဝန်းကျင်နဲ့လည်းကောင်းမွန်စွာဆက်ဆံပြီးဆိုတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်နဲ့စိတ်ကိုပြင်လည်အားဖြည့်ဖို့တခြားပေါက်လိုအပ်လာပါပြီ။ကျမရင်းနဲ့ညီညွတ်တဲ့အစားအစာတွေကိုစားသုံးမယ်
ကိုလည်းလုံရှာလေးချင်ခံလုံးမယ်ပြီးတော့ကောင်းစွာအိတ်ဆက်အနားယူမယ်ဒီအချက်တွေဟာတိတ်ယူရှင်းပြီးမဲ့တကယ်ကိုအစွမ်းထက်တယ်ဗျာအာဟာရပြည့်ဝတဲ့အစားအစာလေးကတဏိတာပိမှန်သမျှကိုခွန်အားဖြင့်ဖြစ်စေတယ်လေ့ကျင့်ခန်းလုပ်တာကလည်းစိတ်ဖြစ်စီမှုတွေကိုလျော့ကျစေတယ်ပြီးတော့ညဘက်မှာနင်းနေချိုက်ချိုက်အိတ်ဆက်ခြင်းကမနှက်ပြန်စတင်မဲ့ဇလန်ခန်းဆက်အသစ်တွေကျွန်တော်တို့ကိုယာနုပြီးအသင့်ထင်နေစေမှာပါကိုခန္ဓာမကောင်းရင်ဘာမှဆက်လုပ်လို့မရဘူးလေဟုတ်တယ်မလား ကဲနောက်ဆုံးကဏ္ဍအနေနဲ့အပိုင်းကတက်တက်တာအကျိုးကျေးဇူးများနဲ့အနာဂတ်ဆိုတဲ့အပိုင်းကိုသွားကြအောင်ဒီအလေးအကျင့်လေးတွေကဘဝတက်တက်တာတဲ့ဘလို့အကျိုးကျေးဇူးတွေပေးမလဲဆိုတာဈေးလှူရှားစရာပါ ဒါကြောင့်အဓိကအကြဆုံးအချက်သားတော့ကောင်းမွန်သောအလီရဲ့ခြင်းများကိုဖြိုးထောင်ရန်အချက်ယူရပေါ်လေ၎င်းတို့သည်တသက်တာအကျိုးကျေးဇူးများကိုပေးစွမ်းသည်ဆိုတဲ့အချက်ပါပဲမှတ်ထားရမှာကတန်ဖိုးရှိတဲ့ရာအလုံးဟာချက်ချင်းလမ်းငင်းကြီးဖြစ်မလာပါဘူးစိတ်ရှည်သီးခံမှုတော့လိုအပ်တာပေါ့အစပိုင်းမှာမနက်စောစောထော်ဖို့လေ့ကျင့်ခန်းလုပ်ဖို့ဆိုတာပြင်းစရာကောင်းကောင်းနေလိမ့်မယ်ခက်ခဲကောင်းခက်ခဲနိုင်ပေမဲ့ဇွဲမလော့ပဲဆက်လုပ်တော့မယ်ဆိုရင်ရရှိလာမယ့်အကျိုးကျေးဇူးတွေကတသက်စာအတွက်အာမခံချက်ဖြစ်နေမှာပါဒါဟာကိုအတွက်အကောင်းဆုံးရင်းနှီးမြှုပ်နှံမှုတစ်ခုဆိုတာအသိအချပါပဲဗျာ ပြီးတော့ဒါကအလွန်ကောင်းမွန်စွာသရုပ်ဖော်ပြသနေရကတော့ကျတို့ခုဖြတ်တန်းခဲ့တဲ့ဇလန်လေးတပူလုံးရဲ့အနှစ်ချုပ်ပဲဖြစ်ပါတယ်ကြည့်လိုက်ပါအဆင့်1အနေနဲ့မနက်စောစောထတာမျိုးလိုတင်းငယ်တဲ့အဖြစ်တဘောဆောင်တဲ့လုံငယ်လေးတွေကစတင်ပါတယ်အဲ့ဒါကိုအဆင့်2အနေနဲ့နေ့စဉ်ပုံမှန်လေ့ကျင့်လိုက်တဲ့အခါအဆင့်3ဖြစ်တဲ့ခိုင်မာတဲ့အလေးချီနေအဖြစ်ပြောင်းလဲသွားပါတယ်အဲ့ဒီကနေတစ်ဆင့်အဆင့်4ဖြစ်တဲ့ကျွန်တော်တို့ရဲ့အခြေခံဆက်လက္ခဏာကိုပုံဖော်ပေးလိုက်ပြီးနောက်ဆုံးအဆင့်5မှာတော့ကျွန်တော်တို့လိုချင်တဲ့တောက်ပတဲ့အနာဂတ်ဆိုတဲ့ပန်းတိုင်ကိုအလိုလိုရောက်ရှိသွားစေပါတယ်တကယ့်ကိုရှင်းလင်းလွယ်ကူတဲ့လမ်းကြောင်းလေးပါပဲ ကဲဒီရှင်းလင်းတင်ပြချက်လေးရဲ့အဆုံးသတ်မှာစဉ်းစားစရာမေးခွန်းတစ်ခုခြံထားခဲ့ပါစေယနေ့မှာဘလို့တင်းခဲ့တဲ့အဖြူတဘောဆောင်တဲ့အလုပ်ပြလေးကိုစတင်လေ့ကျင့်ကြမလဲမနေ့ပြန်မှာပဲဆက်လုပ်တော့မယ်ဆိုပြီးအချိန်ဆွဲမနေပါနဲ့တော့ဗျာကိုယ့်ရဲ့တောက်ပတ်တဲ့အနာဂတ်ကိုတိစော့ဖို့အတွက်ဒီကနေ့ဒီအချိန်အခုကစပြီးဘာလေးတွေကိုပြောင်းလဲလို့ဆောင်မလဲဆိုတာတခြားလေးစဉ်းစားကြည့်လိုက်ပါမှတ်ထားပါကြီးမားတဲ့အပြောင်းလဲဆိုတာအခုချက်ချင်းစတင်လိုက်တဲ့တင်းခဲ့တဲ့ခြေလမ်းလေးတွေနဲ့စတာဖြစ်ပါတယ်အားလုံးပဲကောင်းမွန်တဲ့အလေးကျင့်လေးနဲ့တူတောက်ပတ်တဲ့အနာဂတ်ဆက်လန်းလေးတွေကိုကိုယ်တိုင်ရေးဆွဲနိုင်ကြပါစေလို့ဆုတောင်းပေးရင်းနဲ့ပဲဒီကနေ့ရှင်းလင်းတင်ပြချက်လေးကိုအဆုံးသတ်လိုက်ပါတယ်